အားလုံးကဘောကြနေကြတယ်တပည့်သည်များနင်းစီဇလန်တွေကစတီမြက်ညာကချင်းညာအားလုံးပဲမင်္ဂလာပါဒီတစ်ခါမှာတော့တပည့်သည်များနင်းစီဇလန်လေးနဲ့တင်းတက်ကဲအားပေးမှုကိုအထူးရရှိထားတယ်ထိုင်းကပြားမှလည်းစင်ရင်ရဲ့အကြောင်းပဲဖြစ်ပါတယ်စီရီမြက်ကပိတ္တအားလုံးဝေါ်ကြနှစ်သက်နေတဲ့ဇက်ကောင်လေးနဲ့နောက်ထပ်ဇလန်းတစ်ပုဒ်ကိုစတင်ရန်ကူးနေပြီဆိုတဲ့အကြောင်းကိုသူမရဲ့လူမှုကွန်ရက်စာမျက်နှာမှာအခုလိုပဲဖော်ပြထားပါတယ်ဘယ်လိုဇက်ကောင်မျိုးလဲဘယ်လိုဇလန်းမျိုးလေးလဲဆိုတာကိုဒီကုံစွာနဲ့စောင့်မျှော်ကြည့်ရှုရမှာပဲဖြစ်ပါတယ် Fortune TV ကထုတ်လင်းပြသခြင်းရှိပြီးတော့ပိတ္တအားပေးမှုအထူးရရှိနေတဲ့ဒီမေတ္တမလေးညာလင်းစီဇလန်းတွဲပါစီရီမြက်ကပြဲမလေးညာလင်းစီဖြင့်အဝေးပြုဆောင်ထားပါတယ်စီရီမြက်ပါဝင်ပြုဆောင်ထားတယ်ဒီမေတ္တမလေးညာလင်းစီဇလန်းတွဲပါကိုကျွန်းတီဗီကနေပြောအပတ်စဉ်စနေတိရွင်ညောင်းရှင်းနိုင်ပွဲတွေမှာထုတ်ပြန်ရရှိပါတယ်စကုတ်ကမှာလည်းစီဒီမြက်ကနောက်ထပ်ဂျက်ကူမဲ့ဇလန်းတွဲတွေအတွက်ပြည့်တက်ခဲ့အားပေးမှုကိုအထူးရရှိဖို့အတွက်ခုလိုပဲဖော်ပြထားတာပဲဖြစ်ပါလေပြည့်တက်တွေအနေနဲ့လည်းစီဒီမြက်ကနောက်ထပ်ထွက်ရှိလာမဲ့ရုပ်ပညာလှုပ်ရှားမှုတွေအပိဝင်ရပြပါလို့တောင်းဆိုရင်လည်းတက်ဆက်ပြလိုက်ရပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲဘေးရန်ကင်းကွာ၍ကိုယ်စိတ်နှစ်ဖြာစမ်းမရှင်လာပြီးတော့ဆက်မိကြပါစေ